generation online media ကိုအားပေးကြည့်ရှုနေကြတဲ့မိဘပြည်သူများအားလုံးကိုမင်္ဂလာညချမ်းပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်ရှင်။ဒီကနေ့ညပိုင်းရှင်းနိုင်တဲ့အစီအစဉ်များကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ပိုင်သာယာမြို့နယ်ရွှေလင်းပန်းစက်မှုဇုံအတွင်းမှာရှိတဲ့အလုံယုံရှေ့ယုံကအလုံသမားတွေဟာလောက်ခလာစာနေနာမှုတွေကြောင့်ရန်ကုန်တိုင်းဝန်ကြီးချုပ်ကိုပြစ်ဆောင်ခွင့်တောင်းဆိုခဲ့တဲ့တဲ့။ရက်တော့မှာ electronic ဖုန်းပေဖြစ်သွေးခြင်းဝန်ဆောင်မှုလုပ်ငန်းသားဖြစ်ပြီးငွေကြေးဝန်ဆောင်မှုလုပ်ငန်းမဟုတ်သည့်အတွက်ပဟိုပန်လက်အောက်မှာမရှိဘူးဆိုတဲ့တဲ့။မြန်မာစစ်တပ်ကိုစတင်တိုက်ခိုက်သူတွေအားလုံးကို Facebook ကတောင်းချသူဖြစ်သတ်မှတ်ဖျက်ရှားနေတဲ့တဲ့။အမေရိကန်သမ္မတနဲ့မြောက်ကိုရီးယားကောင်ဆောင်တို့ဒုတိယအကြိမ်တွေ့ဆုံမယ်ဆိုတဲ့တဲ့။အာဖဂန်နိုင်ငံရဲ့အတွက်မော်စကိုမှာဆွေးနွေးမှုပြုလုပ်နေတော့လေအာဖဂန်အစိုးရကတက်ရောက်ခြင်းရှိဘူးဆိုတဲ့တဲ့။အစားရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါလိမ့်ရှင်။မျိုးနယ်မှာရှိတဲ့ရွှေလင်းပန်းစက်မှုဇုံအတွင်းကအလုံယုံရှေ့ယုံကအလုံသမားတွေဟာနှုတ်ခလာစာနေနာမှုတွေကြောင့်ရန်ကုန်တိုင်းဝန်ကြီးချုပ်ကိုတွစ်ဆုံဝင်တောင်းဆိုခဲ့တဲ့တဲ့ကိုတင်ဆက်ပေးမှာဖြစ်ပါလေရှင်။လှန်တရားရွှေလင်းပန်းစက်မှုဇုံအတွင်းအလုံလုံကန်နေကြသောစေယုံအလုံယုံရှေ့ယုံမှာနှုတ်ခလာစာမရရှိခြင်းအလုံမထုတ်ပယ်ခံရခြင်းနှင့်နေနာကြီးရလုံမှုများနဲ့ပတ်သက်၍ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်အဖြစ်မသိနှင့်တွစ်ဆုံရန်ဒီနေ့တွင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးရှိ၌တောက်ဆမှုတစ်ခုပြုလုပ်ခဲ့တယ်လို့သိရပါတယ်။စေယုံဝန်ထမ်းများမှအခြေခံအလုံသမားအဖွဲ့ဖွဲ့စည်းခဲ့သည့်အတွက်အလုရှင်မှပုံဝင်သောခေါင်းဆောင်များနှင့်ထပ်လုပ်သူများများကိုအလုံးမှထုတ်ပေးခြင်းအပေါ်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်မှဖြည့်ရှင်းဆောင်ရွက်ပေးရန်တွေ့ကြခဲ့တော်လဲအောက်ရုံးများမှဖြည့်ရှင်းဆောင်ရွက်ချက်တုံတရားမပြုလုပ်ခဲ့သည့်အတွက်ယခုကဲ့သို့တွစ်ဆုံရန်တောက်ဆုံရခြင်းဖြစ်ကြောင်းလည်းသိရပါတယ်၎င်းကိစ္စနှင့်ပတ်သက်ပြီးမြန်မာ InfoChan ဖနက်ဖို့စေယုံမှမတည်တင်းအေးမှလည်းယခုလိုပြောကြားခဲ့ပါတယ်ဟိုအခြေခံလုံသမားဖွဲ့စည်းထားလို့ကျွန်တော်တို့ကိုလုံရှင်ရနေပြီးလုံထုတ်ထားပါတယ်ကျွန်တော်စေယုံကကျွန်မဥက္ကဋ္ဌပါဝင်အတွင်းရေးမှုနဲ့ EC 2ယောက်နဲ့4ယောက်ထုတ်ထားပါတယ်ပြီးတော့ channel ဆက်ဝင်နေလဲဆက်ရုံလောက်ခလာစားလည်းမရသေးဘူးပိတ်သိမ်းသွားတဲ့ပိတ်သိမ်းနေတာကြီးလည်းမရပါဘူးအလုတ်ထုတ်တာတွေယာရုချတာတွေအဲ့ဒီတွေကျမတို့တွေကအောက်ခြေကဟိုလှိုင်းတာရမှာရှိတဲ့မျိုးနဲ့ရုံးနေမှာအဆင်ပြေညှိနှိုင်းခဲ့တယ်ဒါပေမဲ့ဘလို့မှအဆင်မပြေတဲ့အတွက်ကျမတို့ဝန်ကြီးချုပ်စီကိုကူညီလာတောင်းရခြင်းဖြစ်ပါတယ်ကျမတို့ဒီကလာကတော့ဆက်ရုံရှေ့ရုံမှာရှင်ကျမတို့တော့အခုချိန်ထိဘာမှကိုတိကျတဲ့အဖြေမပေးသေးပါဘူးဒါကြောင့်မို့ကျမတို့ဒီမှာဆက်ရှိနေရပါကျမတို့ကတိကျတဲ့အဖြေတစ်ခုရတယ်ကျမတို့ညီလာနေရပါတယ်တိကျတဲ့အဖြေမရမချင်တော့ကျမတို့ညီလာမှာပဲဆက်လက်ဆောင်သွားနေမှာညအိယာဆိုတဲ့အိယာပဲကျမတို့ကချိန်ဒီကြမ်းဒီရတော့ကျွန်တော်ဒီကနေမပြန်ပါဘူးဟုတ်ပြီရုံးချင်းဖြစ်တဲ့နေမှာကျွန်တော်တို့အဖြိုးမင်းသိန်းစီမှာလဲ၃နာရီကိုကျွန်တော်တို့ရုံးချင်းရှိပါတယ်တတိယကိုတရားစွဲဖို့ပေါ့ပြီးတော့ဒီရုံးပိတ်ပြီးတော့ကလေးတွေကိုအကုန်လုံးဆက်ပြီးလိုက်ကုန်စီပြီးတော့ရီပြီးတော့ရောင်းပြီးတော့လေးလံပြီးတော့ရောင်းပြီးတော့ဒီကလေးတွေကိုအကုန်လုံးပေးဖို့ပေါ့နော်ကလေးလူကြီးတွေကအကုန်လုံး456ရှိတယ်ရုံးပိတ်ပြီးတော့သူကတတိယတင်းဆောင်ရတယ်ပြီးတော့အခုဘယ်လိုလဲဆိုတော့အောက်လက်မှာလာပြီးတော့တွေ့တယ်အားတွေ့တယ်သူတို့ကအခု380နဲ့တော့ဒါပြောတာကျွန်တော်တို့ဒီရောက်400ကျော်ပါဒီ380နဲ့ဘာမှလုပ်မရဘူးကျွန်တော်ပြိတာလည်းအခု5လကျော်နေ7လလည်းရောက်နေတယ်တော့သိချင်တာပြောဆိုတရားကျင့်ဆွဲတာပြီးတယ်ဘယ်စင်းကြီးရောက်ပါလိမ့်လဲအဲ့ဒါဘယ်ဦးထိလွှဲလိုက်ပြီလဲကျွန်တော်ကအဲ့လိုသိချင်တယ်ပေါ့နော်ဟိုသူတို့ကဘာမှလည်းပြောသေးဘူးဟိုသွားမိလိုက်လို့ရှိရင်လည်းသူကဘာမှမဖြစ်ဘူးဘယ်နေ့ကိုတခါလာခဲ့အဲ့လိုကတော့ရက်ချင်းနေတာအများကြီးပြေးတယ်ပေါ့ဘာမှတော့ထူးခြားမှုရှိမလာဘူးเนาะရှိရှိမလာဆိုတော့ကျွန်တော်ဒီလိုဖြတ်ပြီးတော့တော့ဒါပြီးတော့ဦးတောင်းရတယ်ယခုကဲ့သို့ရန်ကုန်တိုင်းဝန်ကြီးချုပ်နှင့်တွေ့ဆုံရန်အတွက်မျက်နှာသူအလုပ်သမားများအနေဖြင့်တောက်ဆုံမှုပြုလုပ်ခဲ့ခြင်းမှာ၅ချိန်ခန့်ရှိခဲ့ပြီးဖြစ်ပြီးဖြည့်ရှင်းချက်တုံတရားမရရှိသေးကြောင်းအလုပ်ထုတ်ပယ်ခံရခြင်းနှင့်နှစ်နာချိန်မရရှိသူအလုပ်သမားဥယျာဉ်မှာစိတ်ယုံရှိယုံအလုံးပုံမှာကဝန်ထမ်းအင်အား၄00ကျော်ရှိတယ်လို့လည်းထပ်မံသိရပါတယ်။ဒုတိယတစ်ပုံအနေနဲ့ Red Dot မှာ electronic ဖုန်းပေဖြည့်သွေးခြင်းဝန်ဆောင်မှုလုပ်ငန်းသားဖြစ်ပြီးငွေကြေးဝန်ဆောင်မှုလုပ်ငန်းမဟုတ်သည့်အတွက်ပဟိုပန်လက်အောက်မှာမရှိဘူးဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဘက်တော့မှာ electronic ဖုန်းပေဖြည့်သွင်းခြင်းဝန်ဆောင်မှုကုမ္ပဏီသားဖြစ်ပြီးငွေကြေးဝန်ဆောင်မှုလုပ်ငန်းမဟုတ်သည့်အတွက်ဘိုဟိုဘန်လက်အောက်တွင်မရှိဟုယခုလ6ရက်နေ့ကမြန်မာနိုင်ငံတော်ဘိုဟိုဘန်မှရန်ကုန်မြို့ရှိဘိုဟိုဘန်ရုံးခွဲတွင်ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာဘိုဟိုဘန်ဒုဥက္ကဋ္ဌဦးပူပူငယ်ကပြောကြားခဲ့ပါတယ်။ Mobile Money မှာဆိုရှင်တော့ကျွန်တော်ဘာလို့ထားဆိုပြည်သူတို့ရဲ့အခြားအဲ့ငွေလားသူတို့ရဲ့ဘဏ္ဍာအစက်အကောင့်မှာအဲ့ဒီအကောင့်နဲ့ငွေနဲ့သူတို့အခြားအဲ့ငွေလားဒီလိုနိုင်ငံတော်အဲ့ဘက်တော့ကျွန်တော်တို့ကြိထားတဲ့ချက်ကဒီလိုပြည်သူတွေအဲ့ငွေရှိပြီဆိုတော့ကျွန်တော်တို့ကပြည်သူတွေကအဲ့ငွေသွားထားပြီဆိုရင်တော့ဒီဖွဲ့စည်းတစ်ခုအခုဖြစ်သွားခဲ့တယ်ကြောက်သွားပြီရုပ်ရည်ကားပိတ်သွားလို့ရှိရင်ပြည်သူတွေနဲ့တစ်ခွဲတော့ကျွန်တော်ကြည့်ရElectronic ဖုန်းပေဖြည့်သွင်းခြင်းဝန်ဆောင်မှုကုမ္ပဏီ Red Dot မှာဖေဖော်ဝါရီလ4ရက်နေ့ကစတင်ပြီးကုမ္ပဏီရုံးခန်းဖွင့်လှစ်ထားတဲ့တကုံမြို့နယ်ရောမင်းကြီးလမ်းမှာရှိတဲ့ရော့စင်တာမှာရုံးခန်းပိတ်သိမ်းတာထွက်ပြေးတင်းချောင်နေပြီး၎င်းကုမ္ပဏီနဲ့လုပ်ငန်းလုပ်ကင်နေသူများမှအလဲဆုံးစက်တန်မှု9000ကျွဲနဲ့ဖုန်းပေရောင်းချရထည့်သွင်းထားတဲ့ငွေများဆုံးရှုံးနေတာလည်းရှိနေတယ်လို့လည်းသိရပါတယ်။ဘဏ်လုပ်ငန်းမဟုတ်တဲ့အပြင်ငွေကြေးဝန်ဆောင်မှုလုပ်ငန်းလည်းမဟုတ်တဲ့ Red Dot ကိုလုပ်ငန်းလုပ်ကင်မှုလည်းဘဟုဗန်ကလိုင်စင်ခွင့်ပြုပေးခဲ့ခြင်းမဟုတ်ကြောင်းယခု Red Dot လုပ်ငန်းနဲ့ပတ်သက်ပြီးဘိုဘန်လက်အောက်မှာမရှိတဲ့အတွက်မြန်မာတနိုင်ငံလုံးမှာယခုဝန်ဆောင်မှုကိုရယူထားတဲ့ကိုယ်စားလှယ်ပေါင်း2000မှ5000ကျားရှိပြီးကိုယ်စားလှယ်များရဲ့စုစုပေါင်းငွေကြေးဝန်ဆောင်မှု
ဝကျေးဆုံးရှုံးမှုမှာစက်သိမ်းပေါင်းတောင်းနဲ့ချီရှိနေနိုင်တယ်လို့လည်းကိုယ်စားလှယ်များထံမှသိရပါတယ်။အကျဉ်းနှစ်နာခဲ့ရတဲ့ကိုယ်စားလှယ်များစုစည်းကလူမှုကွန်ရက်စာမျက်နှာတွေ Red Dot ကိုယ်စားလှယ်များအမည်ဖြင့် page တစ်ခုဖွင့်ထားပြီးတရားစွဲဆိုမှုအတွက်လည်းဥပဒေပညာရှင်များနဲ့တိုင်ပင်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့လည်းသိရပါတယ်။ပြည်သူများ mobile phone အသုံးပြုပြီးလွယ်ကူစွာငွေပေးချေနိုင်တဲ့စနစ်တစ်ခုကိုအကောင့်ထဲပေါ်ဖို့အတွက်လာစဉ်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့လည်းမြန်မာနိုင်ငံတော်ဗဟိုဘဏ်မှသိရပါတယ်။တရားတော်အနေနဲ့မြန်မာစစ်တပ်ကိုစတင်တိုက်ခိုက်သူတွေအားလုံးကို Facebook ကတောင်းကျမ်းသူဖြစ်သတ်မှတ်ဖယ်ရှားနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။အနေရရှိတဲ့အဖွဲ့အစည်းတွေဖြစ်တဲ့စိတ်တက်ပြီးမြန်မာစစ်တပ်ကိုစန့်ကျင်တဲ့အုပ်စုတွေကို Facebook ကတောင်းကျမ်းသူတွေအဖြစ်သတ်မှတ်လိုက်ပြီးဖြစ်တယ်လို့သိရပါတယ်။ Facebook ကတောင်းကျမ်းသူတွေအဖြစ်သတ်မှတ်ပြီးပိတ်ပင်ခံရတဲ့အုပ်စုတွေထဲမှာအဖွဲ့လေးဝက်ပါဝင်နေတယ်လို့လူမှုကွန်ရက်မှာအသုံးပြုသူအများအပြားကိုထိခိုက်စေတဲ့ကိစ္စတွေကိုကာကွယ်တားဆီးတဲ့အနေနဲ့ Facebook ကုမ္ပဏီကပိတ်ပင်တားဆီးလိုက်ကြောင်းနိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။ American ခြေစိုက်လူမှုကွန်ရက်ဖြစ်တဲ့ Facebook ဟာ2018ခုနှစ်ဩဂုတ်လတုန်းကလည်းမြန်မာစစ်တပ်နဲ့ဆက်နွယ်တဲ့လူမှုကွန်ရက်အကောင့်နဲ့ page စာမျက်နှာ100ခန့်ကိုဖယ်ရှားမှုပြုလုပ်ခဲ့ပြီးမြန်မာစစ်တပ်နဲ့ဆက်နွယ်တဲ့အကောင့်တွေကိုပိတ်ပင်ခြင်းဟာ Facebook platform ပေါ်မှာအမိုးပွားမှုနဲ့စူပူမှုတွေကိုတားဆီးနိုင်ခြင်းမရှိတဲ့အတွက်အခြားသောမြန်မာစစ်တပ်ကိုစန့်ကျင်တိုက်ခိုက်နေတဲ့အဖွဲ့အစည်းတွေကအကောင့်တွေကိုလည်းဖယ်ရှားလိုက်တာဖြစ်တယ်လို့သိရပါတယ်။လက်ရှိအချိန်ကာလမှာတော့ Facebook ကပိတ်ပင်ခံရတဲ့အဖွဲ့အစည်းတွေဟာ Arakan Army AA အပါအဝင်မြန်မာ National Democratic Alliance Army MNDAA ကချင် Independence Army KIA နဲ့တောင် National Liberation Army TNLA အဖွဲ့အစည်းတို့ကိုလည်း Social Platform ကပိတ်ပင်လိုက်တာဖြစ်ပါတယ်။ Facebook Company ရဲ့ထုတ်ပြန်ပြောဆိုချက်တွေအရအထက်ပါလက်နက်ကိုင်အဖွဲ့အစည်းတွေကိုထောက်ပံ့နေတဲ့အဖွဲ့အစည်းတွေရဲ့စာမျက်နှာကိုလည်းဆက်လက်ဖယ်ရှားတားဆီးသွားမှာဖြစ်ကြောင်းထုတ်ပြန်ပြောဆိုထားပါတယ်။ကျွန်တော်တို့အနေနဲ့ Facebook Platform မှာဘယ်လိုမျိုးမိုးစကားတွေကိုမှဖော်ပြခွင့်ပေးမှာမဟုတ်ပါဘူးအဖွဲ့အစည်းတစ်ခုခုဒါမှမဟုတ်တည်တဲ့လူပုဂ္ဂိုလ်တူဦးက Facebook ပေါ်မှာစူပူမှုတွေဖြစ်အောင်ရေးသားပြောဆိုတာကိုခွင့်ပြုမပေးနိုင်ပါဘူးလို့လည်း Facebook ကုမ္ပဏီကထုတ်ပြန်ပြောဆိုထားပါတယ်အင်တာနက် social platform ပေါ်ကတောင်းကျမ်းသူတွေလို့နာမည်တက်ပြီးတားဆီးပိတ်ပင်ခြင်းဟာ1948ခုနှစ်ကတည်းကဗြိတိန်လက်အောက်ကလွတ်လပ်ရေးရပြီးပြည်တွင်းပြဿနာတွေဆက်တိုက်ဖြစ်ပေါ်နေတဲ့မြန်မာနိုင်ငံအတွက်ဆိုရှယ်တွေကိုဆက်လက်ဖြစ်ပေါ်မှုမရှိအောင် Facebook ကရည်ရွယ်ကြောင်းလဲသိရပါတယ်။ Writer ရဲ့ဖော်ပြချက်ထဲမှာတော့မြန်မာပြည်မြောက်ပိုင်းကလက်နက်ကိုင်တပ်ဖွဲ့ဖြစ်တဲ့ KIA ကချင် Independent Army အဖွဲ့ကိုမြန်မာပြည်ရဲ့အင်အားတောင့်တင်းစုံလက်နက်ကိုင်တောင်းကျမ်းသူဖြစ်သတ်မှတ်ထားကြောင်းဖော်ပြထားပြီးဒုတိယအင်အားအကောင်ဆုံးဖြစ်ရခိုင်ပြည်နယ်က Arakan Army ကိုမိမောင်းထိုးဖော်ပြခဲ့ကလွန်ခဲ့တဲ့နှစ်တုန်းကလည်းမြန်မာပြည်နယ်ခြားသောရဲတပ်ဖွဲ့ကအဖွဲ့ဝင်73ဦးကိုတပ်ဖြတ်ခဲ့ကြောင်းလဲပေါ်ပြပါရှိပါတယ် Facebook က social network တွေကိုပိတ်ပင်တဲ့ကိစ္စအတွက်အခြားသောလက်နက်ကိုင်အဖွဲ့အစည်းတွေကချက်ချင်းအတည်ပြုမှုမပြုသေးတော့လဲ Tall National Liberation Army ကပြောရေးဆိုခွင့်ရှိသူ Right ကျော်ကတော့အဆိုပါကိစ္စဟာမှန်ကန်ကြောင်းအတည်ပြုထားမှုကိုလည်းနိုင်ငံတကာသတင်းတွေမှာပေါ်ပြထားပါတယ်နောက်ထပ်ပုံအနေနဲ့အမေရိကန်သမ္မတနဲ့မြောက်ကိုရီးယားကောင်ဆောင်တို့ဒုတိယအကြိမ်တွေ့ဆုံမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်အမေရိကန်သမ္မတဒေါ်နယ်ထရန့်အနေနဲ့မြောက်ကိုရီးယားကောင်းဆောင်ကင်ဂျိုဟန်နဲ့တွေ့ဆုံမှုအတွက်လာမယ့်ဖေဖော်ဝါရီလ28-28မှာတွေ့ဆုံမှာဖြစ်ကြောင်း Political Today ဆိုင်မှာဖော်ပြထားပါတယ်ထရန့်အနေနဲ့ကင်နဲ့တွေ့ဆုံမဲ့ရက်ကိုရုပ်သံတင်ဆက်မှုတစ်ခုမှအတိအကျထုတ်ဖော်ပြောဆိုခဲ့ကြောင်းလည်း Political Media ကပြောဆိုထားပါတယ်ထရန့်နဲ့ကင်ဒုတိယကြိမ်တွေ့ဆုံမဲ့ကိုဗီယက်နမ်နိုင်ငံမှာကျင်းပမယ်ဆိုတဲ့အချက်ကိုတော့အတိအကျဖော်ပြထားခြင်းမရှိကြောင်းလည်းသိရပါတယ်ထရန့်ဟာ2018ခုနှစ်ဇော်လတော့ကစင်ကာပူမှာကင်နဲ့တမိုင်းဝင်တွေ့ဆုံမှုမျိုးပြုလုပ်ခဲ့ပြီးနောက်တစ်ချိန်ထပ်မံတွေ့ဆုံမှုကိစ္စလည်းဖြစ်လာဖို့ရှိနေတာကြောင့်ဗီယက်နမ်နိုင်ငံမှာတွေ့ဆုံလိမ့်မယ်လို့နိုင်ငံရေးကျွမ်းကျင်သူတွေကသုံးသပ်ထားကြပါတယ်။ဗီယက်နမ်နိုင်ငံဟာမြောက်ကိုရီးယားနဲ့ဆက်ဆံရေးကောင်းမွန်နေတယ်လို့အမေရိကန်နဲ့လည်းဆက်သွယ်ရေးကောင်းမွန်တဲ့နိုင်ငံတစ်နိုင်ငံဖြစ်တာကြောင့်ထရန့်နဲ့ကင်ဒုတိယအကြိမ်တွေ့ဆုံမှုအတွက်ဖြစ်နိုင်ဆုံးနေရာလည်းဖြစ်နေပါတယ်။အမေရိကန်နဲ့မြောက်ကိုရီးယားတွေ့ဆုံမဲ့ကိစ္စအတွက်ယခုတစ်ပတ်အတွင်းကမှကိုယ်စားလှယ်တွေထွက်မှတွေ့ဆုံခဲ့ကြောင်းသိရပြီးတွေ့ဆုံဆွေးနွေးမဲ့နေရာကိုလည်းသတ်မှတ်ပြီးဖြစ်လိမ့်မယ်လို့လည်းနိုင်ငံတကာသတင်းတွေကခန့်မှန်းရေးသားနေကြပါတယ်။မြောက်ကိုရီးယားနိုင်ငံကိုအမေရိကန်ဘက်ကအကူအညီပေးရေးအစီအစဉ်တွေကောင်းတယ်ပေါ်လှုပ်ဆောင်နေတော့လေ။လက်ရှိအချိန်ကာလမှာတော့ကင်ဂျိုအန်နေနဲ့ထရန့်နဲ့ဆွေးနွေးပွဲရလဒ်တွေကိုဆန့်ကျင်ပြီးညူကိစ္စကိုထပ်မံကောင်းတယ်ပေါ်နေကြောင်းလည်းသတင်းတွေထွက်ပေါ်နေပါတယ်။ဆွေးနွေးပွဲအနေနဲ့ကတော့ Political Today ဆိုင်မှာဖော်ပြထားပါတယ်။ညူလက်နဲ့ဆွတ်လို့ရေးပေးဆုံးမှုတွေကိုရှင်းလင်းရေးအဆရှိတဲ့လုပ်ငန်းတွေကိုအကောင့်ထဲပို့ဖို့အတွက်
ဆက်လက်ဆွေးနွေးဖို့ရှိနေပြီးပထမအကြိမ်ဆွေးနွေးပွဲပြီးမှာတော့တောင်မြောက်နိုင်ငံနေဆက်ကအဆောင်ဆက်သားတွေကိုရှော့ချခဲ့မှုကနေဆက်ဘန်ဂါတွေကိုလည်းဖြိုဖျက်ခဲ့မှုကြောင့်သိရပါတယ်နောက်ဆုံးပုံအနေနဲ့အာဖဂန်ငြိမ်းချမ်းရေးအတွက်မော်စကိုမှာဆွေးနွေးမှုတွေပြုလုပ်နေတော့လေအာဖဂန်အစိုးရကတယောက်ချင်းရှိဘူးဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်အာဖဂန်အစိုးရနဲ့တာလီဘန်တွေကြားမှာဖြစ်ပေါ်နေတဲ့ပြဿနာတွေအတွက်ငြိမ်းချမ်းရေးဆွေးနွေးပွဲတွေကိုမော်စကိုမှာနေရကြဆွေးနွေးခဲ့တော့လေအာဖဂန်အစိုးရဘက်ကတယောက်မှမရှိကြောင်းသိရပါတယ်ဆိုဗီယက်ချီလင်းစစ်တပ်တွေအာဖဂန်မျိုးပေါ်ကဆုတ်ခွာပြီးတဲ့နောက်ပိုင်းနှစ်ပေါင်း30ခန့်အကြာမှာတော့ရုရှားသမ္မတပူတင်နဲ့၎င်းရဲ့ရုရှားပြည်ဟာအရှိအလဲပိုင်းနဲ့အာဖဂန်နီးဒဝိုက်ဒေသမှာအရေးပါတဲ့ဥဆောင်နိုင်ငံတော်ဖြစ်ရပ်တည်နေတာလည်းဖြစ်ပါတယ်။ရုရှားအနေနဲ့အာဖဂန်နိုင်ငံရေးသမားတွေနဲ့တာလီဘန်အကြီးအကဲတွေကြားကရည်ရွယ်ချက်ကိုသိရှိပြီးထောက်ခံနေတယ်လို့တစ်ဖက်မှာလည်းအမေရိကန်ဆိုရကျော်တော်တော့ကပေးနေတဲ့အာဖဂန်ဆိုရအတိုင်းအဝိုင်းလည်းရှိနေတယ်လို့သိရပါတယ်။နိုင်ငံတကာသတင်းတွေမှာတော့ခရမ်လင်ပိုင်မော်စကိုသမ္မတအိမ်တော်မှာ18နှစ်ကြာဖြစ်ပေါ်ခဲ့တဲ့အာဖဂန်ပြည်တွင်းစစ်ကိုအဆုံးသတ်ဖို့အတွက်ရှင်းလင်းပြတ်သားတဲ့အကြမ်းလက်တွေကိုဆွေးနွေးခဲ့ကြကြောင်းထုတ်ဖော်ပြောဆိုထားပါတယ်။ယခင်အာဖဂန်သမ္မတဟောင်းဖြစ်တဲ့ဟာမစ်ကာဇိုင်းရဲ့ထောက်ခံသူနိုင်ငံရေးသမားအများစုကတော့လွန်ခဲ့တဲ့နှစ်နှစ်တာကာလအတွင်းကအာဖဂန်ရဲ့အခြေအနေတွေကိုထောက်ပြပြောဆိုဆွေးနွေးထားပြီးတာလီဘန်အဖွဲ့ကတော့လက်ရှိအာဖဂန်ဆိုရရဲ့ဖွဲ့စည်းပုံကိုရှုံ့ချပြောဆိုထားကြောင်းလည်းသိရပါတယ်။မော်စကိုဆွေးနွေးပွဲကိုတာလီဘန်တွေဘက်ကဥဆောင်ညှိနှိုင်းရေးကိုယ်စားလှယ်အနေနဲ့ရှဲမိုဟာမက်အဘတ်စတန်ဆိုင်ကဆောင်ရွက်ခဲ့ပြီး၎င်းဟာ2012ခုနှစ်အမေရိကန်ကအာဖဂန်ရဲ့ပါဝါအားလုံးကိုဖြိုချလိုက်တဲ့အချိန်ကစပြီးယနေ့အချိန်ထိအာဖဂန်နိုင်ငံရေးသမားတွေနဲ့တာလီဘန်တွေရဲ့ညှိနှိုင်းရေးကိုယ်စားလှယ်အဖြစ်ဆောင်ရွက်နေတာလည်းဖြစ်ပါတယ်။တာလီဘန်တွေရဲ့အမှန်တကယ်လိုအပ်ချက်ဟာအာဖဂန်မှာရှိနေတဲ့အမေရိကန်စစ်တပ်အင်အား14,000ကျော်ကိုချက်ချင်းပြန်လည်ပို့ဆောင်စေလိုခြင်းဖြစ်ပြီးအာဖဂန်ညှိနှိုင်းရေးအတွက်ရုရှားဟာနောက်ကွယ်ကအရေးပါတဲ့နိုင်ငံတစ်နိုင်ငံဖြစ်လာသလိုတာလီဘန်တွေနဲ့လည်းဆက်သွယ်ရေးလက်ညှိုးဖောက်လုပ်ထားကပူတင်အနေနဲ့ကတော့ရုရှားရဲ့လုံခြုံရေးကြောင်းလို့အကြောင်းပြပြောဆိုထားပါတယ်။ Future Generation Online Media ကိုအပေးကြည့်ရှုနေကြတဲ့မိဘပြည်သူများအားလုံးကိုစိတ်နှပြချမ်းသာနိုင်ကြပါစေရှင်။